မင်္ဂလာပါဒုက္ခ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါများကိုနေ့စဉ်တင်ဆက်ပေးမှာပေါ့စိတ်ဝင်စားတယ်ဆိုရင် subscribe လေးနှိပ်ပြီးဘေးနောက်ကခေါင်းပေါင်းလေးကိုတီးခဲ့ပေးပါဦးခင်ဗျာကရင်ပြည်နယ်မြဝတီမြို့နယ်အတွင်းရှိဥက္ကဋ္ဌစစ်စေရေးခြေကုပ်စခန်းတို့အင်အားအလုံးအရင်းနဲ့အကြိမ်ကြိမ်လာရောက်တိုက်ခိုက်တဲ့ PDF အမေရိကန်အကြမ်းဖက်ပူပေါင်းအဖွဲ့အကြဆုံးများစွာနဲ့စုခွာထွက်ပြေးလျက်ရှိပါတယ်ကရင်ပြည်နယ်မြဝတီမြို့နယ်အတွင်းတရားဥပဒေစိုးမိုးရေးနယ်မြေဒေသတည်ငြိမ်အေးချမ်းရေးအတွက်လုံခြုံရေးဆောင်ရွက်လျက်ရှိတဲ့တပ်မတော်ရဲ့ဥက္ကဋ္ဌစစ်စင်ရေးခြေကုပ်စခန်းသို့ဇွန်လ26ရက်မှစက PDF အမေရိကန်အကြမ်းဖက်သမားများနဲ့ KNLA ပူးပေါင်းအဖွဲ့တို့မှအင်အားအလုံးအရင်းနဲ့နေစဉ်အကြိမ်ကြိမ်လာရောက်တိုက်ခိုက်ခဲ့ပါတယ်။အဲလိုအကြမ်းဖက်သမားများအနေနဲ့တာလွန်အင်အားအသုံးပြု၍လက်နက်ကြီးလက်နက်ငယ်များနဲ့နေစဉ်အကြိမ်ကြိမ်လာရောက်တိုက်ခိုက်ခဲ့ပေမဲ့လည်းစခန်းရှိအရာရှိစစ်သည်များရဲ့ရဲဝံ့အစွန်စားတဲ့စိတ်ဓာတ်နဲ့စနစ်တကျတံပြန်ခုခံပစ်ခတ်မှုများကြောင့်စခန်းအားသိမ်းပိုက်နိုင်ခြင်းမရှိပေအကြမ်းဖက်သမားများအနေနဲ့အကြအဆုံးများစွာရှိခဲ့ကြောင်းမြေပြင်သတင်းများအရာသိရပါဗျ။ဒီကနေ့မှလည်းအကြမ်းဖက်သမားများဟာစခန်းအားသိမ်းပိုက်ရရှိနိုင်ရင်အင်အားများထပ်မံဖြည့်တင်းပြီးရှစ်ကြိမ်တိုင်တိုင်လက်နက်ကြီးလက်နက်ငယ်ပစ်ကူပစ်အားအသုံးပြုပြီးထိုးစစ်ဆင်တိုက်ခိုက်လာခဲ့ပါဗျ။ဥက္ကဋ္ဌစစ်စင်ရေးခြေကုပ်စခန်းမှကျမတော်သားများအနေနဲ့ယခင်နှစ်များကဲ့သို့ပင်ကြံ့ကြံ့ခံခုခံပစ်ခတ်ခဲ့တဲ့အပြင်အထက်ဌာနများမှလေချောင်းပစ်ကူလက်နက်ကြီးပစ်ကူတို့အားအချိန်ကိုက်နေရာကိုက်ထိရောက်တဲ့ပစ်ကူပစ်အားပေးပြီးအကြမ်းဖက်သမားများအားချေမုန်းခဲ့ပါတယ်။သတင်းပေါ်တော့ရရှိမှုမြေပြင်သတင်းနဲ့အရက်ဘက်သတင်းများအရာအကြမ်းဖက်သမားများအနေနဲ့ထိခိုက်ကြဆုံးမှုများများပြားလျက်ရှိပြီးအရှိတ်ဘက်နဲ့အရှိတ်မြောက်ဘက်သို့စတင်ဆုတ်ခွာထွက်ပြေးနေရလျက်ရှိကြောင်းသိရှိရပါတယ်။နဇတ်ဒေတာရှိဥက္ကဋ္ဌစစ်စင်ရေးခြေကုပ်စခန်းအားမြေပြင်ချိတ်ဆက်မှုရရှိနိုင်ရင်အကြမ်းဖက်အဖွဲ့များအားတံပြန်ပိတ်ဆို့ချိန်မုံနိုင်ရင်တက်မတော်စစ်ကြောင်းများကချီတက်လျက်ရှိရာစခန်းအနီးရောက်ရှိနေပြီဖြစ်ကြောင်းနဲ့စခန်းအားလာရောက်တိုက်ခတ်တဲ့ PDF အမေရိကန်အကြမ်းဖက်သမားများနဲ့ KNLA ပူးပေါင်းအဖွဲ့များပအဝင်းကျင်ရှိအကြမ်းဖက်သမားများအားထိရောက်စွာဆက်လက်ချိန်မုံသွားမှာဖြစ်ကြောင်းသိရှိရပါတယ်ရှင်။